အားလုံးပဲမင်္ဂလာပါ Firebase မြန်မာအနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ control flow တစ်ခုဖြစ်တဲ့ဒီ if အကြောင်းကိုလေ့လာသွားပါမယ်ကျွန်တော်တို့ရှေ့မှာ comparison လုပ်တဲ့ဒီကြီးလားငယ်လားညီလားမညီဘူးလားဆိုတဲ့ဒီ comparison တွေကိုကျွန်တော်တို့က control လုပ်မယ်ဆိုရင်အဲဒီ control လုပ်မဲ့တစ်ခုဖြစ်တဲ့ဒီ if အကြောင်းကိုပြောမှာပါဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကဒီကြီးလားငယ်လားဒီစစ်မယ်ဆိုရင်အကယ်၍ကြီးရယ်ဆိုရင်ရောဘာလုပ်မှာလဲမကြီးဘူးဆိုရင်ရောဘာလုပ်မှာလဲဆိုတော့အဲ့လိုမျိုး control လုပ်တော့ပြောတာပါဒါဆိုရင်ဒီ example လေးကိုကြည့်မယ်ဆိုရင်ဒီ if ဆိုတာအကယ်၍ပေါ့ဒီအကယ်၍တဲ့နှစ်ကတစ်ထက်ကြီးတယ်ဆိုရင်ဒီစာသားဒီဒါလေးကို print ထုတ်ပေးပါလို့ပြောချင်တာပါသူ့ရဲ့ရေးပုံရေးနည်းကတော့ if ဆိုတဲ့ keyword လေးရဲ့ဒီနောက်ကခွင်းစခွင်းပိတ်ရဲ့အတွင်းထဲမှာကျတော့ကျွန်တော်တို့က condition ကိုထည့်ရတာပါcondition ထည့်ရတာပါ condition ဆိုတော့ဘယ်လိုမျိုးလဲဆိုတော့ဆွမ်းနာ comparison လုပ်တဲ့ငယ်လားတွေကြီးလားတွေညီလားတွေကိုစစ်တဲ့ဟာပါသဘောကတော့ဒီလိုပါနှစ်ကနှစ်နဲ့ညီလားဆိုရင်ညီတယ်ဆိုရင်ဒီသွန်ကွင်းအဖွင့်အပိတ်ထဲကကုတ်တွေကို run သွားမှာပါအဲ့တော့ကျွန်တော် run ပြလိုက်မယ်โอเคဒါဆိုရင်ဒါနှစ်ကညီလားဆိုရင်ဒါညီတာဖြစ်တဲ့အတွက်ဒီတဲ့ဒီ print စာသားလေးကိုသူက print ထုတ်ပေးလိုက်တယ်အောက်ကစာသားနဲ့ညီကျင်တယ်ဆိုရင်တော့2 greater than 1ပေါ့ဒါဆိုရင်နှစ်ကတစ်ထက်ကြီးလားဆိုရင်ကြီးပါတယ်ဒီ condition က true ဖြစ်တဲ့အတွက်ဒီခွင်းထဲကဟာကိုအလုပ်လုပ်ပါတယ်အဲကြောင့်မလို့ဒီ print လေးကဒီမှာလာဒီ console မှာလာပြတာပေါ့ okay ဒါဆိုရင်ဒီ console မှာတော့ပြပေးတယ်အကယ်၍ကျွန်တော်တို့ကနှစ်ကတစ်ထက်ငယ်လားဆိုပြီးတော့ကျွန်တော်တို့စစ်လိုက်မယ်ဆိုရင်ဒီ condition က false မှားတာဖြစ်တဲ့အတွက်ဒီထဲက print စာသားလာပြီးတော့အလုပ်လုပ်မှာမဟုတ်ပါဘူး run ပြပါမယ်โอเคဒါဆိုရင်ဒီမှာဒီစာသားမပေါ်တော့ဘူးဘာလို့မပေါ်တော့ရလဲဆိုတော့ဒီ condition က false ဖြစ်သွားလို့ပါโอเคနောက်တစ်ခုကကျွန်တော်တို့ကအကယ်၍ဒီဟာကိုဖြစ်လားလို့စစ်ပြီးတော့ရင်ဒါမဖြစ်ဘူးဆိုရင်ရောကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုပြီးတော့နောက်ထပ် control ထပ်လုပ်ချင်တယ်ဆိုရင်ကြတော့ဒီ else လေးကိုသုံးပါတယ်ဒါဘယ်လိုမျိုးလဲဆိုတော့ example လေးကိုကြည့်အောင်ကျွန်တော်တို့ဒီ animal ဆိုရတဲ့ fox လေးကိုထည့်ထားတယ် if အကယ်၍ဒီ animal ကတဲ့ cat နဲ့ညီမယ်ဒါမှမဟုတ် ဒါလေးက or တင်ခဲ့တာเนาะကျွန်တော်ရှေ့မှာပြောပြပါပြီဒီ cat ဒါမှမဟုတ်ရင် dog ဖြစ်မယ်ဆိုရင်တဲ့ print ဒီ animal is a house pet ဒီအမွေးတိရစ္ဆာန်ဖြစ်တယ်လို့သူက print ထုတ်မယ်အကယ်၍ဒီထဲမှာထည့်ခဲ့တဲ့ကျွန်တော်တို့ရဲ့ animal ရဲ့တန်ဖိုးကဒီ cat လည်းမဟုတ်ဘူး dog လည်းမဟုတ်ဘူးဆိုရင်တော့ဒါ house pet မဟုတ်ဘူးဆိုပြီးတော့ကျွန်တော်တို့ကပြချင်တယ်ဆိုရင်ဒီလိုမျိုး if ရဲ့ s လေးရဲ့ကိုသုံးပါတယ်အဲ့တော့ကျွန်တော် run လိုက်မယ်ဆိုရင်ကျွန်တော်တို့က false ကိုထည့်ထားတာဖြစ်တဲ့အတွက်ဒီ animal is a house pet ကလာပြီးတော့အလုံးမလုပ်ပါဘူးဘာလို့လဲဆိုတော့သူက cat နဲ့လည်းမညီဘူး dog နဲ့လည်းမညီတာဖြစ်တဲ့အတွက်ဒီအောက်က print စာသားကိုသူကထုတ်ပေးတော့တာပါအဲ့တော့ဒီ animal နေရာလေးက fox လေးဝင်သွားမယ်အဲ့တော့ fox is not a house pet လို့သူကဒီမဲ့ဒါလေးကို print ထုတ်သွားပါတယ်โอเคအဲ့ဆိုဒီဥစ္စာ print ထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီနေရာမှာချစ်တဲ့တန်ဖိုးက cat ဒါမှမဟုတ်ရင် dog ဖြစ်မှာသူကဒီဟာကိုလာပြီးတော့ run မှာပါအဲ့ဆို run လိုက်မယ်ဒါဆိုရင်ဒီစာသားလေးကိုလာပြီးတော့ run လာပါပြီ cat is a house pet ပါအဲ့တော့ဒီ condition ကမှန်သွားတယ်ဆိုရင်ဒီနောက်က s ကိုလာမလုပ်တော့ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ထည့်ခဲ့တဲ့ animal တန်ဖိုးကဒီ cat ဖြစ်တယ်ဆိုရင်ဒါမှမဟုတ် dog ဖြစ်တယ်ဆိုရင်ဒီအလုပ်ကိုလုပ်ပါလို့ပြောလိုက်တယ်ဒီနှစ်ခုလုံးဒီ condition မှန်သွားပြီဖြစ်တဲ့အတွက်ဒီ s ကလာပြီးတော့အလုပ်တော့မှာမဟုတ်တော့ပါဘူးဒါဆိုရင်တော့နားလည်လိမ့်မယ်ထင်ပါတယ်ကျွန်တော်တို့ဒီနေရာမှာ cat မဟုတ်ပဲ dog ဆိုပြီးတော့လာပြီးတော့သုံးမယ်ဆိုရင်လေဒီနေရာမှာ dog is a house pet လို့သူက print ထုတ်ပေးလိုက်ပါမယ်ပြောချင်တာကကျွန်တော်တို့ကဒီ condition မှန်တယ်ဆိုရင်ဒီခွင်းထဲကအလုပ်ကိုလုပ်ပါတယ်အကယ်၍ဒီ condition နဲ့တစ်ခုမှမမှန်ဘူးဆိုရင်သူကဒီ s အလုပ်ကိုလုပ်ပါတယ်ဟုတ်ပါပြီအဲ့ဒီအပြင်ဟိုမှနောက်ထပ် example တစ်ခုကကျတော့သုံးလို့ရတဲ့ပုံစံကကျွန်တော်တို့ကျွန်တော်တို့မီး point နေမှာထားတဲ့ဒီမီး point mini ပေါ့လေဒါဆိုရင်သူကအခြေအနေ၃မျိုးရှိနိုင်တယ်ဘာလဲဆိုတော့
မီးနီနေတာဒါမှမဟုတ်ရင်မီးအဝါရောင်ဖြစ်နေတာဒါမှမဟုတ်ရင်မီးစိမ့်တာโอเคအဲ့လိုမျိုးအခြေအနေ၃ခုကိုကျွန်တော်တို့ဆက်မယ်ဆိုရင်ဒီလိုမျိုးဆက်ရပါတယ်ကျွန်တော် traffic light ထဲကိုလောလောဆယ်လက်ရှိလို့ပြနေတဲ့ဒီ traffic light ကလာကိုကျွန်တော်တို့ထည့်လိုက်မယ်ထည့်လိုက်တော့ဒီ traffic light လောဆယ်ဖြစ်နေတဲ့ကာလာ red ဆိုပြီးတော့ထည့်လိုက်တယ်အကယ်၍ဒီမဲ့ traffic light ကတဲ့ red နဲ့ညီနေတယ်ဆိုရင်ဒီ command အနေနဲ့ကျွန်တော်တို့ကမီးနီနေဆိုရင်ဘာလုပ်ရမလဲဆိုတော့ရက်ရမယ်လေဟုတ်တယ်မလားအဲကြောင့်မလို့ဒီ command နဲ့ကိုကျွန်တော်တို့ကလာချင်းဒီဘယ်လိုပြောရင် empty ပေါ့ဘာမှမရှိတဲ့ string ကိုအရင်ထည့်ခဲ့လိုက်မယ်ထည့်ခဲ့ပြီးတော့မှကျွန်တော်တို့ဒီ red အကယ်၍ဒါဒီမီး traffic light ကမီးနီဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ရက်ရမယ်ဆိုတော့ command ကိုထည့်ပေးလိုက်မယ်နောက်တစ်ခုကျတော့ s အဲ့လိုမှမဟုတ်ဘူးဆိုရင်ဒီ traffic light ကအဝါရောင်ဖြစ်နေတာလားဆိုပြီးတော့ထပ်ဆက်မယ်အကယ်၍အဝါရောင်ဖြစ်တယ်ဆိုရင်တော့ command နဲ့ကိုကျွန်တော်တို့ slow down ဆိုပြီးတော့ထည့်ပေးလိုက်မယ်အဲ့လိုမှမဟုတ်သေးပဲနဲ့နောက်တစ်ထပ်ဆက်မယ်ဒါကြီးကအစိမ်းရောင်ဖြစ်နေလားအစိမ်းရောင်ဖြစ်နေတယ်ဆိုရင်သွားလို့ရပြီပေါ့ go ဆိုပြီးတော့ပြောတယ်အဲ့လိုမှမဟုတ်ဘူး तू ကမီးအနီရောင်လည်းမဟုတ်ဘူးအဝါရောင်လည်းမဟုတ်ဘူးအစိမ်းလည်းမဟုတ်ဘူးအဲ့လိုမျိုးဒီ၃ခုလုံးမဟုတ်တဲ့အခြေအနေမှာဆိုရင်ရောကျွန်တော်တို့ကဘယ် command ကိုထည့်မလဲဆိုတော့ဒီ invalid command ကိုထည့်ပါမယ်ဘာလို့လဲဆိုတော့သူကဒီ mini လည်းမဟုတ်ဘူးအဝါလည်းမဟုတ်အစိမ်းလည်းမဟုတ်ဘူးဆိုတော့ဒီ traffic ဒီမီး point ကပြောရမယ်ဆိုတခုခုမှားနေတာပေါ့အဲ့ဒါတက်နေတာဒါမှမဟုတ်ဒီမီး point မီးမလာတဲ့အခြေအနေမျိုးတွေရှိနိုင်တယ်ဒါကြောင့်မလို့သူရဲ့ command အနေနဲ့ဒါ invalid color ဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ကထည့်လိုက်တယ်အဲ့တော့ကျွန်တော်တို့ဒီ run လိုက်မယ်ဆိုရင်ကျွန်တော်တို့ထည့်ထားတဲ့ဥစ္စာကအနီရောင်ဖြစ်တဲ့အတွက်သူ့ရဲ့ command နဲ့ကိုဘာဝင်သွားလဲဆိုတော့ stop လေးဝင်သွားပါတယ်။ Okay ကျွန်တော်တို့ကဒီနေရာမှာအနီရောင်မဟုတ်ဘဲနဲ့အဝါရောင်လို့ထည့်ခဲ့မယ်ဆိုရင်ရောဘာဖြစ်နိုင်လဲ။အဝါရောင်ဆိုရင်သူက slow down ဖြစ်သွားပါတယ်။ဘာလို့ slow down လဲဆိုတော့သူကအရင်ဆုံးအနီရောင်ဖြစ်လာလို့ဆက်တယ်။အနီရောင်မဟုတ်တဲ့အတွက်နောက်ထပ်အဝါရောင်ဖြစ်လာဆိုပြီးထပ်ဆက်တယ်။အဝါရောင်ဖြစ်သွားတာဖြစ်တဲ့အတွက်ဒီ command နဲ့ကို slow down ထည့်ပေးလိုက်တယ်။ကြည့်၍ကျွန်တော်တို့ကဒီနေရာမှာ green ထည့်လိုက်မယ်ဆိုရင်သူကအနီရောင်ဖြစ်လာလို့အရင်ဆက်မယ်အနီရောင်မဖြစ်တဲ့အတွက်အဝါရောင်ဖြစ်လာထပ်ဆက်မယ်အဝါရောင်မဖြစ်တဲ့အတွက်အစိမ်းရောင်ဖြစ်လာဆိုပြီးတော့ထပ်ပြီးတော့ဆက်မယ်ဆက်လိုက်တဲ့အချိန်မှာအစိမ်းရောင်ဖြစ်တဲ့အတွက်သူက go ဆိုပြီးတော့ဒီမဲ့ go လေးဝင်သွားတယ် command နဲ့ကိုကြည့်ရတခြားဘာအယောင်မှမဟုတ် black ဆိုပြီးတော့ကျွန်တော်တို့ကထည့်လိုက်မယ်ဒါဆိုရင်သူ့ရဲ့စက်ပုံစံတွေကအနီရောင်ဖြစ်လာဆက်မယ်မဟုတ်တဲ့အတွက်ဒီအဝါရောင်ဖြစ်လာဆိုပြီးတော့ထပ်ဆက်မယ်အဲ့လိုမှမဟုတ်တဲ့ရင်သူကအစိမ်းရောင်ဖြစ်လာထပ်ဆက်မယ်ဒါလေးအဲ့လိုမှမဟုတ်ဘူးဆိုရင်တော့သူကဒီ color invalid color တစ်ခုခုဖြစ်နေပြီဆိုတော့သူကပြောချင်တာဖြစ်တဲ့အတွက်ဒီကောင်လေးကအလုပ်လုပ်သွားမယ်အဲကြောင့်မလို့ဒီ command နဲ့ကိုဒီကောင်လေးဝင်သွားမယ်ကျွန်တော်တို့ print ထုတ်လိုက်တော့ဒီမှာ invalid color ဆိုပြီးတော့ပြတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့သိထားမှာကဒီ if ပေါ့အကယ်၍ဆိုပြီးတော့ဒီနောက်ကခွန်းစခွန်းပိတ်လေးနဲ့သူကအထဲမှာ condition ကိုစက်တဲ့ဟာဖြစ်ရမယ်အကယ်ဒီ condition က true ဖြစ်တယ်ဆိုရင်ဒီတွန်ကွန်းလေးတဲ့အကောင်ကအထဲကကုတ်တွေအလုပ်လုပ်မယ်အကယ်၍အဲ့လိုမှမဟုတ်ဘူးဆိုရင်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ထပ်ပြီးတော့စစ်စရာရှိတယ်ဆိုရင်ဒီ s ပြီးတော့ဒီမှာ if လို့သုံးပြီးတော့ထပ်ပြီးတော့စစ်လို့ရတယ်ဒီလိုမှမဟုတ်သေးဆိုရင်လည်း as if ဆိုပြီးတော့ဒီလိုမျိုးထပ်သုံးပြီးတော့စစ်လို့ရတယ်ဒါ condition အမျိုးမျိုးဆိုရင်ကျွန်တော်တို့ဒီလိုပုံစံနဲ့စစ်လို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ condition နှစ်ခုတည်းပဲသုံးမယ်ဆိုရင်တော့ if ဒါမှမဟုတ်ရင် as ပေါ့ဒါဖြစ်တယ်ဆိုရင်ဒါလို့အဲ့လိုမှမဟုတ်ဘူးဆိုရင်တော့တခြားတာကိုလို့ဆိုတဲ့သဘောမျိုးပါဒါမှမဟုတ်ကျွန်တော်တို့မှာစစ်စရာတစ်ခုပဲခြေနေတစ်ခုပဲရှိမယ်ဆိုရင်တော့ if အကယ်၍ဒါဖြစ်လားဆိုပြီးစစ်ရုံပဲဒါမှဖြစ်ရင်ကျွန်တော်တို့ဘာမှဆက်မလုပ်တော့ဘူးဆိုရင်ဒီဟာကိုပဲဒီလိုပုံစံနဲ့သုံးတယ်ကျွန်တော်ပြောချင်တာကိုကောင်းကောင်းနားလည်သဘောပေါက်လိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်